แต่ว่าว่าได้ที่จะลาปาเนี่ยคงในที่ส่งกูไปใส่จมาดล่ะเป็นไรเอ๊ะวันนี้เนี่ยปาฟ้าไอ้บราวน์เชียเนาะล้วนๆเนี่ยมีเงินซวยหน่อยอ่ะไหมซวยท่าอย่างตะนีกงไล่ขันน่ะลิยีสุขแค่อ่ะไหมช่วยสุขแค่อ่ะไหมแจ่มมันเนี่ยอยากกูแล้วก็สิปาราเจ้าอสิเปลี่ยนหมู่กูเต็มเต็มนี่ยกมือนี่ล่ะปูพี่ตัดมาล่ะบ่จะขาซูราล่ะเนี่ยจะมีกงกันนี้แต่ว่าว่าใต้เมียคงมวยลี่เนี่ยคว้าจับผู้รองตลอดขัดต่อมาเนาะเบลล่า 3D Eyebrow เมนาจีเดรนดรอจอนสันโอฮอลลีวูดเจ้าจ้าตัวโชว์แล้วมาตู้เยอมีเยทูทาได้เจ็บป่วยตัดสินกงปิ้วเกเลยตีอ่ะบาร์เองจอนสันฮะตัดชื่อเทนชาอมูตาเมียมาซ้วยส่องหมู่ชีซงสู่โกยาชิเกบูดโลกบ่าวมาตี้อู้ส่องกอมาซงยาได้เมนาริเรกตะอูเล่ဖြစ်ပါတယ်โจเซนอ่ะยิงกะนบันกะซาซะมาตะอูဖြစ်ပြီးဒရော့လို့နာမည်ကျော်ခဲ့ကရုပ်ရှင်ရိုက်ကူးရေးဘက်ကိုကူးပြောင်းခဲ့ရမှာလဲအောင်မြင်တဲ့အမှုပညာရှင်တအူဖြစ်ခဲ့တာဖြစ်ပါတယ်မင်းသားကြီးဟာအခုအခမ်းအနားကိုသူ့ရဲ့ကာလာရှေလက်တွဲပေါ်လော်ရန်ဟာရှီယန်နဲ့သူတို့ရဲ့နှစ်နှစ်နီးပါးရှိပြီဖြစ်တဲ့တမီးလေးဂျက်စမင်တို့နဲ့အတူတက်ရောက်ခဲ့တာဖြစ်ပါတယ်ဘာမှရေးမချချင်တော့ပါဘူးအခုချိန်ဟာအလွန်ကြီးကြေခံရတဲ့အခိုက်အတန့်လေးဖြစ်ပြီးတင်းတော့ဘုရားမှာအများနဲ့အမှတ်ရနိုင်မဲ့အခိုက်အတန့်လေးလည်းဖြစ်ပါတယ်အခုချိန်မှာပြောတာတွေဟာအသေးနှလုံးတွေကလီစာတွေကနေလာတဲ့အမှန်အကန်ရင်းနှီးစကားတွေဖြစ်ပါတယ်လို့ဂျွန်ဆင်ကပြောခဲ့ပါတယ်ဂျွန်ဆင်ဂုံပြုတ်ခံခဲ့ရတဲ့ကျဲပွင်းဟာဟောလီဝုဒ်ရဲ့ကြော်ကြားသူတွေရှောင်းလမ်းမှာ2624ခုမြောက်ကျဲပွင်းဖြစ်ပြီးကာလာတာရှိစူးစမ်းခဲ့တာတွေကိုအခုလိုဂုံပြုတ်ပေးခဲ့တဲ့အတွက်အလွန်ဝမ်းသာရကြောင်းဂျွန်ဆင်ကပြောခဲ့လို့သိရပါတယ်ဒီဇင်ဘာလ17ရက်နေ့တော့ကဂျွန်ဆင်ဟာသူ့နောက်ဆုံးရိုက်ကူးထားတဲ့ဂျူမန်ဂျီ Welcome to the Jungle ရုပ်ရှင်ရဲ့အထူးပွဲကိုမတက်ရောက်ခင်သူနဲ့ဟာရှီယန်တို့ရဲ့ဒုတိယကလေးရတော်မယ့်အကြောင်း Instagram ကနေတစင်ကြေညာခဲ့ပါတယ်။ဂျွန်ဆင်ရဲ့အခုနှစ်ပိုင်းရိုက်ကူးထားတဲ့ရုပ်ရှင်ဆက်ကားတွေရဲ့မှာ Baywatch, The Fate of the Furious, Central Intelligence နဲ့ San Andreas စတဲ့နာမည်ကျော်ဆက်ကားတွေပါဝင်တယ်လို့ HBO ရဲ့ဟာတာရုပ်တံဇလန်တွေ Bellas လည်းပါဝင်တယ်လို့သိရပါတယ်။